ပရိသတ်များလုံးမိင်္ဂလာပါရှင်ဒီနေ့ကသမီးရဲ့စကူလေးနေ့ပြည့်မွေးနေ့ဖြစ်ပါတယ်ဒီနေ့မှာဆိုလို့ရှင်ရန္နာပုံချင်းကြီးဘုန်းတော်ဤသင်ပညာရေးကျောင်းမှာသမီးရဲ့ဒီမွေးနေ့ထိမ့်မဲ့လေးနေတဲ့ပေါ့နော်ဒီကျောင်းကဒီကျောင်းသားကလေးသူငယ်လေးတွေကိုစာအုပ်တွေပြီးတော့သူတို့အတွက်မုတ်တွေအေးအေးနောက်ပြီးတော့သူတို့အတွက်ဝတ်စားတွေပေါ့နော်အင်းကြီးဝတ်စားတွေနောက်ပြီးတော့လူငွေတွေကိုထူထမ
ဒီနေ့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 ဒ